ဒီနေ့ကုသိုလ်ပူနွေးနေပါစေလို့အမည်ပေးထားတဲ့တရားတစ်ပုဒ်နဲ့ဓမ္မဒါနတရားအလှူပေးလူမှာဖြစ်ပါတယ်ကုသိုလ်ပူနွေးနေပါစေဆိုတော့ကုသိုလ်အေးဆက်မနေပါစေနဲ့လို့ဆိုလိုပါတယ်ကုသိုလ်အေးဆက်နေတယ်ဆိုတာကကုသိုလ်တစ်ခုနဲ့တစ်ခုကြားမှာအချိန်ကာလတွေအများကြီးခြားနေတဲ့အတွက်ကြောင့်ပြုခဲ့ပြီးတဲ့ကုသိုလ်ကိုလည်းသတိမရတော့ဘူး။နောက်ပြုမဲ့ကုသိုလ်ကလည်းမေ့နေတယ်။ကုသိုလ်တစ်ခုနဲ့တစ်ခုကြားမှာအချိန်ကာလအများကြီးကွာနေတော့ကိုယ့်ရဲ့စိတ်ဆက်မှာကုသိုလ်ဓာတ်တွေဖြစ်မနေဘူး။လောလောဆယ်ပူပူနွေးနွေးလေးကုသိုလ်တွေဖြစ်မနေဘူး။ဒါကိုပဲကုသိုလ်အေးဆက်နေတယ်လို့ခေါ်တယ်။တချို့ကကုသိုလ်ကောင်းမှုတွေမမေ့ပါဘူး။ကုသိုလ်ကောင်းမှုတွေအများအားလုပ်နေပါတယ်။ကုသိုလ်ကိုမမေ့ပါဘူး။ကုသိုလ်တွေလုပ်နေပါတယ်လို့ဆိုပေမဲ့တနေ့တမှတစ်ခါကုသိုလ်လုပ်တာမျိုးတစ်လမှတစ်ခါကုသိုလ်လုပ်တာမျိုးအခါကြီးရကြီးတွေကြမှာကုသိုလ်ကောင်းမှုပြုတာမျိုးဝါဝင်ဝါအတွက်ကြမှာကုသိုလ်ကောင်းမှုပြုတာမျိုးမွေးနေ့ကြမှာအထိတ်အမှတ်နေ့တစ်ခုခုကြမှာကုသိုလ်ကောင်းမှုထပ်ပြုတာမျိုးဖြစ်နေတယ်။အဲ့လိုဆိုတော့ကုသိုလ်တစ်ခုနဲ့တစ်ခုကြမှာအချိန်ကာလတွေကအများကြီးခြားနေတဲ့အတွက်စိတ်စင်မှာအမြဲတမ်းကုသိုလ်တက်တည်ဖြစ်မနေဘူး။ကုသိုလ်ပူနွေးတယ်ဆိုတာကရှင်းတဲ့နောက်အဆက်မပြတ်ကုသိုလ်တွေဆက်ဆက်နေတာကိုပြောတာ။မနေ့ကလည်းကုသိုလ်နဲ့ဒီနေ့လည်းကုသိုလ်နဲ့မနေ့ဖြန်လည်းကုသိုလ်နဲ့အရင်တစ်ပတ်ကလည်းကုသိုလ်နဲ့ဒီတစ်ပတ်လည်းကုသိုလ်နဲ့နောက်တစ်ပတ်လည်းကုသိုလ်နဲ့အရင်လကလည်းကုသိုလ်နဲ့ဒီလလည်းကုသိုလ်နဲ့နောက်လလည်းကုသိုလ်နဲ့အတိတ်ပစ္စုပန်အနာဂတ်ကာလသုံးပါးလုံးမှာကုသိုလ်ကောင်းမှုတွေရှင်းနောက်မပြတ်ဆက်ဆက်နေတာကိုပဲကုသိုလ်ပူနွေးနေတယ်လို့ခေါ်ပါတယ်။ဒါတော့ကုသိုလ်ကောင်းမှုဟာတစ်ခါတည်းမှပြတ်တောင်းပြတ်တောင်းလုပ်ပြီးတော့အေးဆက်နေတာမျိုးဖြစ်မနေစေရဘူး။အဆက်မပြတ်ပြုနေတဲ့အတွက်ကြောင့်ရှင်းနောက်မပြတ်အဆက်မပြတ်ပြုနေတဲ့အတွက်ကြောင့်ကုသိုလ်ပူနွေးနေတာမျိုးပဲဖြစ်ရမယ်။အဲ့တော့ဒါနကုသိုလ်နမူနာလေးကြည့်လိုက်ပေါ့တခါတည်းမှပဲဒါနကုသိုလ်ပြုတယ်ဆိုရင်ပြုပြီးသားကုသိုလ်ကလည်းတတိမရတော့ဘူးနောက်ပြုမဲ့ကုသိုလ်ကလည်းမေ့နေတယ်အဲ့တော့အမြဲမပြတ်ကုသိုလ်ပြုနေတယ်ဆိုတော့ကုသိုလ်ပူနွေးတာပေါ့ကုသိုလ်ပူနွေးတဲ့ကလည်းနှစ်မျိုးရှိတယ်ပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးတာရဲ့ပြုစေအသစ်နဲ့ကုသိုလ်ပူနွေးတာရဲ့ပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးတယ်ဆိုတာကကိုပြုပြီးသားကုသိုလ်ကောင်းမှုတွေကိုထပ်တလဲပြန်ပြီးတော့ဆင်ခြင်နှလုံးသွင်းနေတာအောက်မေ့တတိယနေတာပြုစေအသစ်နဲ့ကုသိုလ်ကောင်းမှုကုသိုလ်ပူနွေးတယ်ဆိုတာကတော့ခုလောလောဆယ်ကိုကုသိုလ်အသစ်တွေပြုနေတာနောက်အနည်းကလာမဲ့ရက်ပိုင်းလာမဲ့လပိုင်းအတွင်းမှာလည်းတိတိကျကျသတ်မှတ်တဲ့ကုသိုလ်ကောင်းမှုတစ်ခုခုအစဉ်နဲ့ရှိနေတဲ့အတွက်ကြောင့်အဲ့ဒီကုသိုလ်ကောင်းမှုတွေကြိုတင်ပြင်ဆင်နေတာအဲ့ဒါဆိုရင်ပြုစေအသစ်နဲ့ကုသိုလ်ပူနွေးတယ်လို့ခေါ်ပါတယ်အဲ့တော့ပြုပြီးအဟောင်းနဲ့လည်းကုသိုလ်ပူနွေးနေရမှာပဲပြုစေအသစ်နဲ့လည်းကုသိုလ်ပူနွေးနေရမှာပဲပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးဖို့ဆိုရင်တော့ကိုပြုပြီးသားကုသိုလ်ကောင်းမှုတွေကိုကုသိုလ်မှတ်တမ်းစာအုပ်ထဲမှာစနစ်တကျမှတ်သားထားဖို့လိုတယ်။ဒါနကိုဥစဉ်နမူနာပြောနေတာပေါ့နော်။အဲ့တော့ဘယ်နည်းဘယ်ရက်ကဘသူကိုဘာလေးလှူလိုက်တယ်ဘလောက်ဖိုးဘလောက်ကုန်ကြတယ်စသည်အဖြစ်ပေါ့။အဲ့တော့ကိုလှူတိုင်းကိုလှူရတဲ့ကုသိုလ်ကောင်းမှုတွေကိုကုသိုလ်မှတ်တမ်းဆိုတဲ့စာအုပ်လေးထဲမှာမှတ်တမ်းပြုစုထားမယ်ဆိုရင်မကြဒီစာအုပ်လေးပြန်ဖတ်ပြီးတော့ဘယ်နည်းဘယ်ရက်ကဘာလှူခဲ့တာပါလားပြန်တတိယပြီးတော့အခုလောလောဆယ်ကိုလှူနေရတယ်လို့အခုလောလောဆယ်ကိုကုသိုလ်ပြုနေရတယ်လို့မျိုးကုသိုလ်ပူနွေးသွားတယ်ဒီတိုင်းပဲမှတ်တမ်းစာအုပ်ထဲမှာမှတ်မထားဘူးဆိုရင်တော့ပြုပြီးသားကုသိုလ်ကောင်းမှုတွေကမေ့နေတတ်တယ်ပြုပြီးကစားလေးတော့တတိယနေတာပေါ့လေပြုပြီး2ရက်3ရက်4 5 6ရက်တော့မှတ်မိနေတယ်ကြာသွားလို့ရှိရင်မေ့သွားတတ်တယ်မှတ်တမ်းစာအုပ်လေးမှာတိကျရေးထားတယ်ဆိုရင်တော့ဒီစာအုပ်လေးမကြပြန်ဖတ်ပြီးတော့ဘယ်နည်းဘဲကဘယ်မှာဘာလှူခဲ့ဘူးပါလားပြန်တတိယပြီးတော့စိတ်ထဲမှာတမျိုးကြည်လင်ရွှင်လန်းပြီးတော့ပီတိတွေဖြစ်သွားပါတယ်ဒီတိုင်းအလိုသဘောပြန်ပြီးတော့တတိယရတာနဲ့စာအုပ်လေးဖတ်ပြီးတော့တိတိကျကျအခရာတင်ထားတာကိုဖတ်ပြီးတော့တတိယရတာနဲ့အရသာချင်းမတူပါဘူးဒါကြောင့်ကုသိုလ်မှတ်တမ်းစာအုပ်ထဲမှာဘယ်နည်းဘဲကဘာလှူတယ်မှတ်တမ်းလေးတွေရေးထားဖို့လိုတယ်သာသနာရေးဆိုင်ရာကုသိုလ်မှတ်တမ်းလူမှုရေးဆိုင်ရာကုသိုလ်မှတ်တမ်းမိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းစသည်အဖြစ်ကုသိုလ်မှတ်တမ်းစာအုပ်လေးတိကျခွဲထားမယ်ဆိုရင်လည်းရတာပါပဲမိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းဆိုရင်လည်းဥပမာနေတိုင်းကိုအပြင်ထွက်တယ်ဆိုရင်တမင်မထွက်လည်းပဲမိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းနဲ့ဝင်အောင်ဆိုရင်ညနေပဲအပြင်ထွက်ပြီးလို့အိမ်ပြန်လာပြီးဆိုတာနဲ့ကဲဒီနေ့ဖေဖေနဲ့မေစားဖို့အတွက်စမှုစာတုပ်လေးဝယ်လာပါတယ်ဖေဖေနဲ့မေစားဖို့အတွက်ဒီနေ့တော့ကော်ပြန်ကျော်လေးဝယ်လာပါတယ်စသည်အဖြစ်နေတိုင်းအဖေနဲ့မေစားဖို့တစ်ခုမှတစ်ခုဝယ်လာတာလေးကိုကုသိုလ်မှတ်တမ်းစာအုပ်ထဲမှာရေးထားမယ်ဆိုရင်တက်လိုက်ပြီလို့ပြန်ပေါင်းကြည့်လိုက်ဒီလအဖေနဲ့မေစားဖို့အတွက်ငါလှူတဲ့ကုသိုလ်တွေကဘယ်လောက်ဖို့တောင်ရှိသွားတယ်အများကြီးဖြစ်နေတာတွေ့ရလိမ့်မယ်မှတ်သားမထားဘူးဆိုရင်တော့လေပြပြပြဖြစ်သွားတာပေါ့တတိယတယ်ပဲထားအောင်တော့ပီတိလှိုင်းတစ်ခုကသိပြီးတော့မပြင်းထန်ဘူးဒါကြောင့်ကုသိုလ်မှတ်တမ်းစာအုပ်တွေထဲမှာစနစ်တကျမှတ်သားထားဖို့လိုပါတယ်တိကျစာအုပ်လေးနဲ့မှတ်ပြီးတော့ကုသိုလ်မှတ်တမ်းမပြည့်စုံနိုင်ဘူးဆိုရင်လည်းပဲကို
ကိုဘာပစ္စည်းပဲသုံးကိုသုံးတဲ့ပစ္စည်းလေးနဲ့အလားတူပစ္စည်းဝတ္ထုလှူခဲ့ဘူးတာလေပြန်တတိယရင်လည်းပြုပြီးအောင်တဲ့ကုသိုလ်ပူနွေးသွားတာပါပဲဒါမှမဟုတ်ကိုကြုံတွေ့သည်မှာကိုထိတွေ့သည်မှာပစ္စည်းဝတ္ထုလေးတွေကြုံတွေ့တိုင်းဒီပစ္စည်းဝတ္ထုလေးငါလှူခဲ့ဘူးတယ်လို့ပြန်တတိယရင်လည်းပြုပြီးအောင်တဲ့ကုသိုလ်ပူနွေးသွားတာပါပဲဆိုကြပါစို့ကိုကထမင်းစားတယ်ဆိုရင်ထမင်းစားနေရင်တန်းလန်းနဲ့ငါတန်ဃာတော်တွေဆွမ်းကပ်ခဲ့ဘူးတယ်ဘယ်သူကတော့ထမင်းလှူခဲ့ဘူးတယ်ဘယ်သူကတော့ဘိုက်စားနေတဲ့ချိန်မှာငါလှူကျွေးခဲ့ဘူးတယ်စသည်အဖြစ်ထမင်းစားတိုင်းထမင်းလှူခဲ့ဘူးတာဆွမ်းလှူခဲ့ဘူးတာတတိယလိုက်ရင်လေပြုပြီးအဟောင်းနဲ့အမြဲတမ်းကုသိုလ်ပူနွေးသွားတာပါပဲရေတောက်တိုင်းတောက်ရေသုံးရေလှူခဲ့ဘူးတာတတိယလိုက်ပေါ့ရေချိုးတိုင်းလည်းပဲချိုးရေလှူခဲ့ဘူးတာရေတွင်းရေကန်လှူခဲ့ဘူးတာပြန်တတိယလိုက်ပေါ့အဲ့တော့ရေချိုးနေရင်နဲ့ရေလှူခဲ့ဘူးတဲ့ကုသိုလ်လေးပြန်တတိယလိုက်မယ်ဆိုရင်ရေချိုးနေရင်တန်းလန်းနဲ့ကိုပဲရေအလှူလောလောဆယ်လှူနေရတယ်လို့ဖြစ်ပြီးတော့ကုသိုလ်ပူနွေးသွားတာပဲအဝတ်ဆိုင်အင်ကြီးလုံးကြီးလဲတိုင်းဝတ်ဆန်တိုင်းလည်းပဲအင်ကြီးလုံးကြီးလှူခဲ့ဘူးတဲ့ကုသိုလ်လေးတွေအဝတ်စားဆိုတော့သင်္ကန်းလှူခဲ့ဘူးတဲ့ကုသိုလ်လေးတွေပြန်တတိယလိုက်မယ်ဆိုရင်အဝတ်စားလဲနေရင်လည်းကိုပဲကုသိုလ်ပူနွေးသွားတာပဲနောက်ဆုံးလက်သေးညှက်ရင်တောင်မှလက်သေးညှက်လှူခဲ့ဘူးတဲ့ကုသိုလ်လေးပြန်ဆင်းသွားလိုက်ပေါ့မိဖို့ကြောင့်လည်းမဥခွက်ပကံနေနဲ့ချက်ပြုတ်ကြော်တော်နေတယ်ဆေးကြောနေတယ်ဥခွက်ပကံနေမြင်တိုင်းဥခွက်ပကံလှူခဲ့ဘူးတဲ့ကုသိုလ်လေးပြန်တတိယလိုက်ပေါ့တကယ်လို့မလှူဘူးသေးဘူးဆိုရင်လည်းသွားလှူလိုက်ပေါ့မလှူဘူးသေးတာတခုမှမရှိအောင်လှူထားမယ်ဆိုရင်ဘယ်ပစ္စည်းဝတ္ထုလေးပဲသုံးဘယ်ပစ္စည်းဝတ္ထုလေးပဲတွေ့ဒီပစ္စည်းလေးလှူခဲ့ဘူးတယ်ဒီပစ္စည်းလေးဘယ်မှာလှူခဲ့ဘူးတယ်နဲ့ပြန်တတိယပြီးတော့ပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးသွားနိုင်ပါတယ်အဲ့လိုအဖြစ်ပေါ့ကုသိုလ်မှတ်တမ်းလေးရေးထားနိုင်တော့ပူကောင်းတာပေါ့ကုသိုလ်မှတ်တမ်းလေးရေးတွေ့တိုင်းသုံးတိုင်းသောပစ္စည်းကိုလည်းပစ္စည်းနဲ့ဆက်ပြီးတော့လည်းပြုပြီးအဟောင်းနဲ့ပြန်တတိယပေါ့ကုသိုလ်မှတ်တမ်းရေးတဲ့အခါမှာလည်းပဲသိန်းတောင်းများစွာအကုန်ကြခံပြီးတော့အများကြီးလှူတဲ့ကုသိုလ်ကိုမှမှတ်တမ်းတင်ရမှာမဟုတ်ဘူးတခါတရံမှာကိုမစားဘဲနဲ့ကိုမသုံးဘဲနဲ့ခက်ဆွန့်လို့လှူဒန်းလိုက်ရတဲ့ကုသိုလ်မျိုးလေးတွေကလည်းမှတ်တမ်းတင်ထားရတယ်တခုဆိုရင်မမေ့ပြီမများသွားလို့ရှိရင်တော့မေ့သွားတတ်တယ်မှတ်တမ်းလေးတင်ထားတော့မှပြန်ဖတ်နိုင်ငါမစားပဲငါမသုံးပဲဘယ်တော့ငါဘသူ့ကိုလှူခဲ့ဘူးတာပါလားပီတိလေးတွေပြန်ဖြစ်သွားတာပေါ့ဒါမှမဟုတ်သူတစ်ပါးရဲ့လိုအပ်ချက်သူတစ်ပါးလိုအပ်နေတဲ့အချိန်လေးမှာလိုအပ်ချက်နဲ့ကွက်တိဖြစ်အောင်လှူလဲတဲ့ကုသိုလ်လေးတွေဟာအရေးအတွက်မများပြီမဲ့ငွေကြေးအကုန်ကြမများပြီမဲ့စိတ်ကိုအထူးပီတိဖြစ်စေတယ်ဒီဟိုခေတ်ကဒုဋ္ဌဂာမဏိမင်းကြီးဆိုတာနာမည်ကြီးသာသနာပြုမင်းကြီးတစ်ပါးပါပဲအဲ့ဒါသူကသူ့ရဲ့ကုသိုလ်မှတ်တမ်းတွေကိုစာအုပ်ထဲမှာသေချာပြုစုထားတယ်သူသေခါနီးကြတော့ဒီဘာဝနာတွေလည်းဘယ်လိုမှပွားများလို့မရဘူးအဲ့တော့သူ့ရဲ့အမတ်တယောက်ကိုသူ့ရဲ့ကုသိုလ်စည်းနေဖတ်ခိုင်းတာပေါ့အဲ့တော့သူကလည်းဂရေပေါင်း1000ကျော်ကိုလှူခဲ့ဘူးတာမဟာစီရီလည်းတည်ခဲ့တယ်ပြည့်ပက်သက်ကြီးတွေလည်းဆောက်လုပ်ခဲ့တယ်စသည်အဖြစ်တာကြောင်းတဲ့ကြီးတွေလည်းဆောက်လုပ်သာသနာအတွက်သိမ်းပေါင်းများစွာဂရေပေါင်းများစွာလှူခဲ့တဲ့ကုသိုလ်တွေအများကြီးရှိတယ်ဒါပေမဲ့လို့အဲ့ဒီကုသိုလ်မှတ်တမ်းတွေဖတ်တာနားထောင်ရင်နဲ့သူအနှစ်သက်ဆုံးကုသိုလ်က2ခုပဲအဲ့ဒီ2ခုကဘာမှအကုန်ကြမများတဲ့အလှူလေးတွေတခါတော့ဒီဟိုကျမှဒုဗိခန္ဓရကကြီးဆိုင်အစာရေးဆံငန်းမှုခေါင်းပါတဲ့ဘေးတင်တော့တန်ဃာတော်တွေဆွမ်းကပ်ဖို့အတွက်ဘာမှဝယ်လူချမ်းလို့မရတော့ဘူးအဲ့ဒီမှာသူ့ရဲ့ငကတ်နှစ်ဖက်ရှိခေတုံးနဲ့ပြောမစနာနှထောင်းနှစ်ဖက်ပေါ့သူ့ရဲ့နားမှာပန်းစင်ထားတဲ့နှထောင်းနှစ်ဖက်ကိုချွတ်ရောင်းပြီးတော့ရတဲ့ပတ်စံလေးနဲ့ဆက်ဆံဝယ်ပြီးတော့အဲ့ဒါဆက်ဆံယာကုလေးကြိုပြီးတော့တန်ဃာတော်9ပါးယဟန်တော်9ပါးကိုဆွမ်းကပ်ခဲ့ဘူးတယ်ဆက်ဆံဆွမ်းလေးကပ်ခဲ့ဘူးတယ်ပေါ့အဲ့ဒီကုသိုလ်လေးပီတိဖြစ်ဆုံးပဲနောက်တစ်ခုပီတိဖြစ်ဆုံးဒါနလေးကတော့ညီတော်တိဋ္ဌမင်းနဲ့စစ်ဖြစ်တော့သူကစစ်ရှုံးတော့ထွက်ပြေးရတယ်တောထဲထွက်ပြေးတော့သူရဲ့အမတ်တယောက်ရဲ့မြင်းရဲ့3ယောက်ပဲပါတော့ပေါ့တက်ရှိ3ယောက်ပေါ့အဲ့ဒီမှာနဲ့စားတော့အမတ်ကယူလာတဲ့ထမင်းတုပ်လေးတစ်ထုပ်တယောက်စာထမင်းတုပ်လေးကို4ပုံပုံလိုက်တယ်ဒုဒ္ဒဂမဏိမင်းကြီးကလည်းစားဦးစားပြတန်ဃာကိုမလှူဘဲနဲ့ဘယ်တော့မှမစားဘူးလေအဲ့တော့4ပုံပုံနဲ့တစ်ပုံကသူ့အတွက်တစ်ပုံကအမတ်ကြီးအတွက်တစ်ပုံကမြင်းအတွက်ကျန်တဲ့တစ်ပုံကယဟန်တော်ကိုလှူဖို့တော်ထဲမှာယဟန်ကလည်းမရှိတော့လောကမှာအလူကံပုဂ္ဂိုလ်ယဟန်တော်တွေရှိရင်ကြွတော်မူကြပါဖိတ်မှန်လိုက်လျှောက်ထားလိုက်တော့ယဟန်နာရှိမကြီးတစ်ပါးကဒိဗ္ဗသောတာအဘိညာဉ်နဲ့ကြားလို့ကောင်းကင်ကြီးကနေကြွပြီးတော့အလှခံနေအလူခံတော့ယဟန်တော်ဝေစုကိုလည်းလှူလိုက်တယ်သူစားမဲ့ဝေစုတပုံကိုလည်းလှူလိုက်တယ်သူမစားတော့ဘူးပေါ့လေအဲ့ဒါအမတ်ကလည်းလှူမြင်းကလည်းလှူနေသူတို့စားမဲ့ဟာတွေကိုအကုန်လုံးမစားတော့မနဲ့ဆုံးလို့ပြီးတော့လှူဒန်းလိုက်တယ်အဲ့ဒါလေးတဲ့ကုသိုလ်မှတ်တမ်းစာအုပ်ထဲမှာရေးထားတာဆိုတော့အဲ့ဒီကုသိုလ်လေးကလည်းသူအနှစ်သက်ဆုံးပဲအဲ့ဒါနဲ့နှထောင်းတစ်ဖက်ဖြုတ်ပြီးတော့လှူခဲ့တဲ့ယဟန်9ပါးကိုလှူခဲ့တဲ့ဆက်ဆံစွမ်းအလှူလေးရဲ့ရိုးဆွမ်းမဟုတ်ဘူးနော်ဆက်ဆိုတဲ့ဆံပြီးတော့စစ်ရှုံးစဉ်တုန်းကကိုစားမဲ့ထမင်းမစားတော့ဘဲနဲ့ယဟန်တော်ကိုလှူခဲ့တဲ့ကုသိုလ်ရဲ့အဲ့ဒီကုသိုလ်လေးနှစ်ခုပီတိဖြစ်ဆုံးဖြစ်ပြီးတော့အဲ့ဒီကုသိုလ်လေးတွေးပြီးတော့ပီတိဖြစ်နေတယ်အဲ့ဒီကုသိုလ်နှစ်ခုကိုအာယုံပြုရင်းနဲ့ပဲ
လူတိတာနတ်ပြည်ကိုတက်သွားပါတယ်ဒါပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးဖို့ကုသိုလ်မှတ်တမ်းမှတ်ဖို့ဟာအင်မတန်အရေးကြီးတယ်တခါတည်းမှာသေခါနည်းဆိုရင်တရားမှတ်ဆိုပေမဲ့တကယ်သေခါနည်းကြတော့တတိပဋ္ဌာန်တရားတွေသမထတွေကလည်းပွားလို့မလွယ်ကူတတ်ဘူးအများစုကခုဒုဒ္ဒဂမနိမင်းကြီးဆိုရင်လည်းတခြားဘာဝနာတွေပွားများဖို့အရှင်မြတ်တရားနာရှင်မြတ်တစ်ပတ်ကလည်းဘေးကနေတစ်ဖွားလာပြောတာပဲဘလို့မှမရဒီဒါနကုသိုလ်လေးနှလုံးသွင်းလိုက်တော့မှစိတ်တည်ငြိမ်သမာဓိရပြီးတော့တုတိရနတ်ပြည်တက်သွားတာဘာဝနာကြီးပဲမရအောင်လုပ်မယ်ဆိုပြီးမဲနေရင်တော့ဒေါသဒေါမနနဲ့သိအပေလေးပုံပဲရောက်မှာပဲဒီတော့ဘာဝနာနဲ့သာလည်းဘဝကူးမယ်လို့ကြီးပဲမူတည်ချမှတ်ထားလို့မရဘူးဒါကြောင့်ဒါနကုသိုလ်တွေနဲ့လည်းကုသိုလ်ပူနွေးနေရမယ်သီလသမထဝိပဿနာတခြားကုသိုလ်တွေအားလုံးပဲပေါ့အဲ့တော့ပြုစဲအသက်နဲ့လည်းကုသိုလ်ပူနွေးရမယ်ဒီနေ့ကိုပဲကုသိုလ်အသက်ကိုထပ်ပြုနေရမယ်မနေ့ဖြန်မှာကုသိုလ်အသက်ပြုရရှိရဆိုရင်လည်းမနေ့ဖြန်ညပါလေးလုပ်အောင်မယ်ဟာနောက်တစ်ပတ်ကျရင်လှူစရာကုသိုလ်တစ်ခုခုစီစဉ်ထားတဲ့ဆိုရင်နောက်တစ်ပတ်ကျရင်တော့ဘယ်လှူအောင်မယ်ဘာကုသိုလ်ပြုအောင်မယ်နဲ့နောက်အနာဂတ်နိနိကကမှာပြုစရာကုသိုလ်အစဉ်သင့်ရှိတယ်ဆိုရင်အဲ့ဒီကုသိုလ်အတွက်ကြိုတင်ပြင်ဆင်ကြိုတင်စီစဉ်နဲ့ကုသိုလ်တွေပူနွေးနေတယ်ကိုယ်စိတ်ဆင်မှာကုသိုလ်ဓာတ်တွေတစ်ဖွာဖွာဖြစ်နေတာကိုပဲကုသိုလ်ပူနွေးတယ်ခေါ်တာပါပဲအဲ့တော့အနာဂတ်နိနိကကမှာလည်းပြုစရာကုသိုလ်အသစ်တွေအစဉ်သင့်ရှိနေရမယ်ပြစ္ဆုတ်မှာလောလောဆယ်မှာလည်းကုသိုလ်ပြုနေရမယ်ပေါ့အတိတ်နိနိကကပြီးခဲ့တဲ့နိနိကကအတိတ်မှာလည်းပဲပြုပြီးသားကုသိုလ်အစဉ်သင့်ရှိနေရမယ်ဒီနေရာမှာကုသိုလ်နဲ့ပြောနေတာဒါနကိုအဓိကထားပြီးပြောနေတာပါအဲ့ဒီလိုအပြင်ဒါနကုသိုလ်ကလည်းအမြဲတမ်းပူနွေးနေရမှာပဲလူအများစုကသေခါနီးဆိုရင်သီလတို့သမထဝိပဿနာတို့နဲ့သေဖို့သိမလွယ်ဘူးဒါနကတော့အာယုံထင်ရှားတာပေါ့ဒါကြောင့်တခြားသီလသမထဝိပဿနာတွေဘလောက်ပဲလုပ်ဒါနကောင်းမှုကလည်းလုပ်ကြရမှာပဲတကယ်ပြီးကြတော့သူကအာယုံပြုလို့ပူးလွယ်တယ်လေအဲ့တော့သီလအနေနဲ့လည်းပဲမနဲ့ရထိုင်မနဲ့သိပြီးတဲ့၅ပါးသီလစောင့်တီးပြီးတဲ့ချင်းကစိုက်ပြီးတော့လုံချောင်းစောင့်ထင်းပြီးတော့မနဲ့ကမျက်နှာသိပြီးကြတဲ့ယူထားတဲ့၅ပါးသီလအခုချင်းထိမြဲနေတယ်အခုချင်းထိမကြိုးမပေါက်သေးဘူးနဲ့ဆင်ញင်ပြီးတော့ပီတိလေးဖြစ်သီလကုသိုလ်နဲ့ကုသိုလ်ပူနွေးနေတာပေါ့သွားရင်လာရင်လုံရင်ကန်ရင်စားရင်တောင်းရင်နေရင်ထိုင်ရင်ပြောရင်ဆိုရင်နဲ့ပဲဘုရားဂုဏ်တော်လေးပွားလိုက်မေတ္တာလေးပို့လိုက်အစဉ်ပြေလို့ပေါ့ဂုဏ်တော်ပွားဖို့အစဉ်ပြေရင်ဂုဏ်တော်လေးပွားမေတ္တာပို့ဖို့အစဉ်ပြေရင်မေတ္တာလေးပို့နာတိဝတ္တိကဝင်လေထွက်လေးရှုဖို့အစဉ်ပြေရင်ဝင်လေထွက်လေးရှုသွားရလာရစားတာတော့တာလုတ်တာခိုင်းတာကိုယ်မူရဘာပဲဖြစ်တိုင်းရှုဖို့အစဉ်ပြေရင်ဖြစ်တိုင်းလေးရှုလို့စိတ်အခြေအနေဘာပဲဖြစ်တိုင်းရှုမှတ်ဖို့အစဉ်ပြေရင်ဖြစ်တိုင်းလေးတတိပဋ္ဌာန်ဤတိုင်းရှုလို့အဲ့ဒီလိုအဖြစ်ပေါ်လေဒါနသီလသမထဝိပဿနာကုသိုလ်ကောင်းမှုတွေပြုပြီးအဟောင်းနဲ့ရောပြုစဲအသစ်နဲ့ရောအမြဲတမ်းပူနွေးနေရမယ်ကိုယ်စိတ်ဆင်မှာကုသိုလ်ဓာတ်လေးတွေအမြဲတမ်းဖြစ်ပြီးတော့ကုသိုလ်ပူနွေးနေတယ်ဆိုရင်လောလောဆယ်မှာလည်းစိတ်တွေအေးချမ်းနေတယ်စိတ်တွေချမ်းသာနေတယ်စိတ်တွေပျော်ရွှင်နေတယ်စိတ်တွေတက်ကြွနေတယ်နေရထိုင်ရတာအမြဲတမ်းချမ်းသာတယ်ပီတိတွေဖြစ်ရတယ်ပေါ့ဟာဒီကိဝုဒ္ဓတွေကြောင့်နောင်ဘဝကျတော့ဘာဖြစ်မှာပဲညာဖြစ်မှာပဲဆိုပြီးတော့ပီတိဖြစ်တာကိုဆိုလိုတာမဟုတ်ပါဘူးကုသိုလ်ရဲ့သဘာဝတတ္တိကိုကစိတ်ကိုအေးချမ်းစေတယ်စိတ်ကိုပီတိဖြစ်စေတယ်စိတ်ကိုနှစ်သက်ဝမ်းမြောက်စေတယ်ဒီတော့ကုသိုလ်ပူနွေးနေမယ်ဆိုရင်လောလောဆယ်မှာလည်းအသက်ထင်ရှားရှိနေစမှာလည်းစိတ်အေးချမ်းရပါတယ်သေတယ်ဆိုတာကလည်းနေတာလေးပြတ်သွားတာကိုပဲသေတယ်ခေါ်တာနေတာလေးစက်တက်ဖြစ်နေရကနေမနေရတော့တာကိုပဲသေတယ်ခေါ်တာဆိုတော့အချိန်တိုင်းကုသိုလ်တစ်ခုမဟုတ်တစ်ခုနဲ့ပူနွေးနေတယ်ဆိုရင်ကုသိုလ်တစ်ခုမဟုတ်တစ်ခုကိုအာယုံပြင်းနဲ့ဖြတ်ခနဲ့ရက်လို့သေသွားမယ်ဆိုရင်လေကုသိုလ်အာယုံနဲ့သေတဲ့အတွက်ကောင်းရာသူတွေကိုသေချာပေါက်ရောက်မှာပါပဲအသေးလှတဲ့သူတွေဖြစ်ကြမှာပါပဲဒါကြောင့်အနေလဲလှအသေးလဲလှအနေလဲအေးအသေးလဲအေးအနေလဲကောင်းအသေးလဲကောင်းအနေလဲမြတ်အသေးလဲမြတ်အနေလဲပျော်အသေးလဲပျော်ဖြစ်ခြင်းနဲ့ဆိုရင်ပြုပြီးအဟောင်းနေလဲကုသိုလ်ပူနွေးနေပါစေပြုစဲအသက်နဲ့လဲကုသိုလ်ပူနွေးနေပါစေကုသိုလ်ပူနွေးအောင်ကြိုးစားအားထုတ်နိုင်ကြတဲ့အတွက်မိမိတို့ရည်မှန်းတောင်းတတဲ့ဗောဓိဉာဏ်နဲ့တကွနိဗ္ဗာန်ချမ်းသာကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့ကုသိုလ်ပူနွေးနေပါစေဆိုတဲ့တရားကိုဒီနေရာမှာပဲညီကုန်းချုပ်ပါတော့မယ်အပမဒီနာတံပါဒီထာအပမဒီနာမမေ့မလျော့မပေါ်မဆပြင်းပြထက်သန်မှန်ကန်သောတတိတရားဖြင့်တံပါဒီထာသီလသမာဓိပညာဥသောသောသိက္ခာသုံးပါးတို့ကိုစီကိုငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း